မင် S <S ္ဂလာပါရှင်နိုင်ငံတကာမြန်မာသတင်းဘီအန်အိုင်ရဲ့ဇန်နဝါရီလ၁၇ရက်နေ့အတန်ရွေ့အစည်းအဝေးကိုစတင်နေပါပြီဒီအစည်းအဝေးကတော့တိုင်းသာဒေတာရီတွေကသတင်းတွေတိုင်းသာတွေရဲ့အတန်နဲ့အမြင်တွေကိုစူးစစ်တင်ဆက်ထားတာဖြစ်ပါတယ်နိုင်ဆက်မြန်မာဆန်တော်ချင်းညနေ9:35မိနစ်ကနေ9:00မိနစ်အထိလိုင်းတူ6မီတာ16.3မှတ်3 MHz မှာဖမ်းယူနှာထောင်းနိုင်ပါတယ်ကျွန်မအာမီပန် တဲ့ရင်းတွေထဲမှာတော့တရုပ်ပြီကုမင်းမှာပြုလုပ်ခဲ့တဲ့စက်ကောင်စီနဲ့မြောက်ပိုင်းညောင်မဟာမိတ်တပ်ဖွဲ့တွေအကြားကဆွေးနွေးပွဲဟာမအောင်မြင်ပဲပြတ်သွားခဲ့ပါတယ်။ ဖေကုံမှာပြိမိနေတဲ့စိပေးရှောင်တွေကတော့အင်းထဲကနေလာကြတာကိုစစ်ကောင်စီကတနက်နေ့ပိတ်ခတ်ခဲ့ပါတယ်။သတင်းလွှာတွေတဲမှာတော့အမျိုးသားညီညွတ်ရေးအစိုးရအုတ်ချုပ်ရကော်လင်းမျိုးအနီးမှာပြည်သူ၁၆ရောက်ကိုစစ်ကောင်စီကအစုလိုက်အပြုံလိုက်တက်ဖြတ်ခဲ့တဲ့အကြောင်းသတင်းပေးပို့ချက်တိုက်ပွဲဖြစ်နေတဲ့ဖက်ကတ်မှာပုံနေတိုက်ကလူငယ်၂ရောက်ကိုဗာကြောင့်ဖမ်းဆီးသွားတာလဲဆိုတာနဲ့ဒီတခါမွန်တေတာမှာမူရ်စေဝါမူဝါဒအစ်စ်ရေးဆွဲရမှာတော့ဘာတွေထူခြားမှုရှိတလဲဆိုတာတွေကိုနားဆင်ရဖို့ရှိနေပါတယ်။အခုတော့ တွေကိုဒီမနေ့သူဆိုင်မင်းကနေတင်ဆက်ပြီးတော့မှာပါရှင် ဒီပြင်းထန်နေကြတဲ့စစ်ကောင်စီနဲ့ညီနောင်မဟာမိတ်တို့ရဲ့တရုတ်နိုင်ငံကုမီမြို့တာတိယကျိန်ထပ်မှန်တွေ့ဆုံဆွေးနွေးမှုကရလ့မကောင်းဘူးလို့တင်းင်းတွေထွက်ပေါ်နေပါတဲ့စန်နဝိုင်လခုနှစ်ရနေ့ကနေစန်မလ9ရက်နေ့ထိတရုတ်ရဲ့เจ้าဝင်ညင်နိုင်ပေမှုနဲ့စစ်ကောင်စီနဲ့ညီနောင်မဟာမိတ်တို့ထပ်မှန်တွေ့ဆုံဆွေးနွေးခဲ့ကြရမှာရလ့ကောင်းထွက်မလာတဲ့အပြင်ကိုကန့်တပ်ဖွဲ့ MNDA ဘက်ကတိမမှမှုတွေရှိနေတဲ့အတွက်ကြောင့်ဆွေးနွေးပွဲပြက်ပြယ်ခဲ့တယ်လို့စစ်တအတိုင်းဝိုင်းတာဝန်ရှိသူတယောက်ကပြောပါတဲ့စစ်ကောင် sine nyinaw mah maito cha December 27ရနေ့ကနေ73ရနေ့ထိပထမအကြိမ်တွေ့ဆုံခဲ့ကြပြီး December 20ရနေ့ကနေ24ရနေ့ထိဒုတိယအကြိမ်ထပ်မံတွေ့ဆုံခဲ့ကြတာပါ ပထမအကျင့်တွဲဆုံဆွေးနွေးခဲ့တဲ့အချိန်ကရာရပြည့်ရဆဲဖို့တဘောတူညီခဲ့ကြပြီးဒုတိယအကျင့်ထမှန်တွဲဆုံမှုမှာတော့စစ်ကောင်စီဘက်ကရှမ်းပြည်မြောက်ပိုင်းဒေသမှာစစ်ပွဲအရှိန်ဆော့ရေးနဲ့ညီနောင်မဟာမိတ်ဘက်ကလူသားချင်းစာနာထောက်ထားမှုအရာညှိနှိုင်းဆွေးနွေးခဲ့ကြတာဖြစ်ပါတယ်။ ကရနီရှန်နယ်ဆက်ဖဲ့ခုံမျိုးနဲ့အနီးတဝိုက်မှာတိုက်ပွဲဖြစ်ပွားမှုတွေကြောင့်ဘေးလို့ရကိုတိန့်ရှောင်ဖို့သွားတဲ့ဒေသခံပြည်သူတွေကိုဖဲ့ခုံအင်းကနေဆက်လီနဲ့လာကယ်ထုတ်တဲ့အချိန်စစ်ကောင်စီကစစ်တပ်နဲ့တွေပြစ်ခတ်မှုတွေရှိခဲ့တယ်လို့ဒေသခံတွေကပြောပါရတယ်။ဇန်နဝါရီလ9ရက်နေ့မှာစစ်ကောင်စီကတက်စခန်ကုန်းကနေစစ်တပ်နဲ့အဆက်မပြတ်ပြစ်ခတ်ခဲ့တာကြောင့်ဆက်လီကိုထိမှန်တာတွေရှိပေမဲ့လူထိခိုက်မှုမျိုးတော့မရှိခဲ့ဘူးလို့ဒေသခံမျိုးသားတက်ကပြောပါရတယ်။ ငြင်းမိနေကော်ကရိတ်မြုပ်ပေါ်မှာ KNL PDF ပူပေါင်းတပ်ဖွဲ့နဲ့စေကောင်စီတတ်တွဲကြနှစ်ဖက်တိုက်ပွဲတွေဆက်လက်ဖြစ်ပွားနေပြီးနေအိမ်များလောင်ပြည့်စည်တာနဲ့အရက်သားတေသုံမှုတွေဆက်လက်ရှိနေတယ်လို့ဒိရခခဏကပြောပါရဲအချိန်တလကြာကြာဖြစ်ပွားလာခဲ့တဲ့ကော်ကရိတ်တိုက်ပွဲဟာ စနွေလာ6ရက်နေ့ကစစ်ကောင်စီတပ်နဲ့တော်လိုင်းရင်းအားစုပူပေါင်းတတ်တော့ကြာမြို့တွင်တိုက်ပွဲတွေဆက်ဖြစ်ပွားနေတာဖြစ်ပါတယ်အဲ့ဒီတိုက်ပွဲတွင်ကွန်ကရစ်မြို့ကန္နာတန်းလမ်းမှာနေရပြန်ပြီးပြစ်စည်းပြန်လာอยู่တဲ့ပြည်သူတို့ချို့တနတ်နဲ့ ခတ်ခံရတဲ့အတွက်တေရောက်တဲ့သုံးပြီးတော့တေရောက်တိုင်ရရှိသွားတယ်လို့ concrete data ခန်းကပြောပါတယ်တပင်း concrete မြောက်အမတ်6ရွက်ကနေ data ခန်းပြတယောက်ကလည်းတနတ်ထီမှမြေတည်ဆုံသွားတယ်လို့ concrete data ခန်းတယောက်ကပြောပါတယ်ရှမ်းပြည်နယ်မြောက်ပိုင်းကုကံဒေတာမှမြောက်ပိုင်းညီတောင်၃ဖွဲရဲ့13,200ဆင့်စီစက်တင်ဘာလနောက်ပိုင်းကဆာလို့စစ်ကောင်းစီတရဲ့လေချောင်းတိုက်ခိုက်မှုတွေကြောင့်အရတား63ရောက်တေဆုံခဲ့ရတယ်လို့ကုကံတက် MNDAA ကတရင်ထုတ်ပြန်ပါมาတယ်စစ်ကောင်းစီတဟာ DAA တိုက်ပွဲတွေတည်းအရက်သားတွေကိုအဓိကပြစ်မှတ်ထားပြီးတော့တိုက်ခိုက်နေတာပို့ပြီးတော့ညလာတယ်လို့မြောက်ပိုင်းညီနောင်သုံးဖွဲကဆိုပါတယ်ဇန်နဝါရီလ9ရက်နေ့မှာညီနောင်သုံးဖွဲကတိမ့်ပိုက်ခဲ့တဲ့တိမ့်နီအနီ၊မူပန်၊တိမ့်နီခရိုင်မန်းရော့ဒေသကိုစစ်တက္ကလီ၆ចောင်းကနေဘုံကျဲတိုက်ခိုက်ခဲ့တဲ့အတွေ့အရက်သား၄ရောက်တိမ့်ဆုံးခဲ့တယ်လို့တယောက်ကတော့ဒရန်ရရှိခဲ့တယ်လို့ဖော်ပြထားပါတယ်ဒါ့အပြင်အဲ့ဒီလေးချောင်းတိုက်ခိုက်မှုတွေတည်းမှာတော့နေအိမ်ဆက်လုံးထပ်မနေလဲထိမှန်ခဲ့ပြီးကိုးလုံးကတော့လုံးဝပျက်စီးသွားတယ်လို့ဆိုပါတယ်လက်ရှိမှာတော့မြောက်ပိုင်းညီနောင် သုံးဖွဲ့ဟာ13.20ဆင့်ရဲ့အဖြစ်မူဆယ်လာရှိုတီဘောကြောက်မဲနဲ့မုံးမိတ်ဒေသတွေမှာဆေးရအရှင်ကိုမြင့်ထားကြပြီးဆင့်စီရင်းနှစ်လကျော်ကာလအတွင်းမြို့ပေါင်း15မြို့ကိုတင်ပိုက်ထားနိုင်ပြဖြစ်ပါတယ်။အခုနားကြင်ကြရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြမဆန်တော်ချင်းည8:15မိနစ်ကနေ ခုနကအခွဲအတိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။အခုစက်ပြီးသတင်းလွှာတွေကိုတင်ဆက်ပြီးတော့မှာဘာစကိုင်းတိုင်းကောလင်းဝင်းတို့ပင်လယ်ဘူးလမ်းဆောင်အနီးဒေတာအခေါ်ငားမိုင်ဆိုတဲ့နေရာမှာပြည်သူ16ရောက်ကိုစစ်ကောင်စီတပ်ကတပ်ဖြတ်သွားတယ်လို့ကောလင်းမြို့နယ်ပြည်သူအုပ်ချုပ်ရေးအဖွဲ့တာဝန်ရှိသူတွေကအတူပြုပြောဆိုပါတယ်။ဒီအကြောင်းကိုတော့သတင်းနဲ့မီဒီယာတွင်ရဲ့သတင်းဌာနကကိုပီတာတင်ဆက်ပေးပါမယ်ရှင်။ အကူတပြခံရတဲ့သူတွေဟာစစ်ကောက်စီစစ်ကြောင်းရဲ့ဖမ်းဆီးတာကိုခံလိုက်ရတဲ့သူတွေဖြစ်တယ်လို့ကောလင်းမြို့နယ်ပြည်သူ့အုပ်ချုပ်ရေးအဖွဲ့တာဝန်ရှိသူတယောက်ကပြောပါရယ်စုစုပေါင်း19တတ်ခံရတယ်လို့သိရပါတယ်။နောက်ပြီးတော့မှ5ဦးအလောင်းကတော့လမ်းမကြီးပေါ်မှာတန်းစီလေးရေပေါ်နော်။တတ်ခံထားတာတွေးရပါပဲ။ channel လောင်းနေရတော့ဘေးမှာကြံပြဲနေတဲ့တရန်တွေးရတယ်လို့ကျွန်တော်တို့သိထားပါရဲ့။အခုလ9ရက်နေ့မှဝန်သူဖက်ကနေထွက်လာတဲ့စစ်ကောက်စီစစ်ကြောင်းဟာ ဝန်တုခမာယတေ20တဲ့ရင်ဤဒေတာအခေါ်ကြောက်စိန့်ဖရာအနီကကုံတဲရိခရီးတထောင်းနာရဲ့နေရာကိုရောက်လာပြီးအဲ့ဒီနေရာမှာရှိတဲ့ခရီးသွားကုံတဲတွေကိုဖမ်းဆီးသွားခဲ့ပြီးခုနှစ်ရက်နေမှာအလောင်းတွေကိုပြန်လဲတွေ့ရှိခဲ့တာလို့ဒေတာတွင်ဒီရည်မြစ်တွေကပြောပါရက်စစ်ကောက်စီကတတ်တော်တဲ့ປີ26ရောက်ထဲကကောလင်းဒေတာခံ9ရက်ကိုပဲအတိပြုနိုင်သေးပြီးကျန်အလောင်းတွေကဘယ်သူဘယ်ဝဖြစ်တယ်ဆိုတာကိုအတိမပြုနိုင်သေးဘူးလို့ဆိုရတဲ့ ဒီအလောင်းတွေကိုစစ်တက်ကရရစစ်ဆက်တတ်ထားခဲ့ရ MM ဲ့လို့ calling မြို့နဲ့ B2 အုတ်ချုံကြီးအဖွဲတာဘူးရှိတူရဆက်ပြောပါတယ်။ဟဲ့ငါးလောင်းမှာဆိုရင်သက်လောင်းမှာတော့ကျွန်တော်တို့ဘိုက်ကိုဖွင့်ထားတဲ့ဟာတွေတွေးရပါတယ်။နောက်သက်လောင်းမှာတော့ဦးခေါင်းကိုတော်တော်ထိခိုက်ခါလာတွေးရပါတယ်။ဂျန်နဲ့သုံးလောင်းမှာတော့အင်းဂျူးခြောက်လောင်းမှာဂျူးတွေတုတ်ထားတွေးရတယ်။ခြေရင်းဝတ်တွေဖျက်ထားတာတွေးရပါတယ်ဗျ။အလောင်းတွေးရတဲ့နေရာနားမှာတော့ကပ်ပတ်စာထုတ်5.56 mmg ကိုတွေးရပြီးဒီနဲ့အလောင်း၁၄လောင်းကိုတော့ အထိပိုနိုင်ရေးစူးစမ်းနေကြပါတယ်အတန့်ခံရတဲ့ပြည်သူ26ရောက်ထဲမှာအမျိုးသမီးနှစ်ရောက်တဲ့ခလီတစ်ရောက်လည်းပါဝင်ပါတယ်ဟုတ်ကဲ့အသက်ခံထားတဲ့ပြည်သူရဲ့မှာအမျိုးသမီးနှစ်ဦးပါပါတယ်ဆိုကျွန်တော်တို့ထိထားပါတယ်အဲ့တည်းမှာရောက်ကြအမျိုးသားက16ဦးပေါ့နော်ဟောအမျိုးသား16ဦးမှာအသက်ဆက်ရှင်မပြည့်သေးတဲ့ကတိငယ်တစ်ဦးပေါ့နော်ကျွန်တော်လောဆယ်ယူထားတာကဒီဓာတ်ပုံ2လောင်းပေါ့နော်သူတို့ရဲ့ကိုရေးချက်တဲ့ဒီဒီကောလင်းကပေါ့နော်ကောလင်းကဖြစ်တဲ့ကောလင်းဒေသခံဖြစ်တဲ့ တဘော်ရီငါးလုံးရထားတယ်အဲဒါမှသူတို့ရဲ့ကိုယ်ကြီးချက်သက်တွေကျွန်တော်တို့ရထားရှိပါတယ်ရထားထဲမှာတက်ဦးအပ်ဆိုရင်သက်သက်ရှိမှပြည်သေးပါဘူးဗျစစ်ကောက်စီဖက်ကအဲ့ဒီနေရာနားမှာပဲကင်းပုံးတွေဝုတ်နေတာရှိလို့ကြံရုပ်အလောင်းတွေကိုပြတ်လဲတဲယူဖို့အခက်ခဲရှိနေတယ်လို့ကောလင်းမြုပ်နယ်ပပဖအတောင်ဝရှိသူကဆက်ပြောပါတယ်ဒီတက်ခံထားတဲ့နေရာနီးတဝိုက်ကိုပေါ့နော်ကျွန်တော်တို့ကာကွယ်อยู่ဘက်ကလူလက်ရှိချိန်မှာသွားရောက်နိုင်ခြင်းမရှိသေးပါဘူးဗျအဲ့နားမှာခွေးကကင်းပုံးထိုးထားတာရှိပါတယ်လို့သိရထားပါတယ် ကိုကြီးမောင်းနေရတော့ဆုံးသွားပြီပေါ့နော်ဒါမဲ့ကော်ဝဲဘက်ကလည်းလုံးဝဒီတော့တော့ပြမဓာတ်ပေါ်ကြီးကောက်တာတွေမတန်ဘူးပဲသွားလို့လို့မရသေးပါဘူးဗျကျန်တဲ့အောင်းဒီကောက်ပြီးလားမကောက်ပြီးသေးဘူးလားဆိုရတယ်ကျွန်တော်တို့ထက်မှမသိရသေးပါဘူးဗျအဲဒီကိစ္စကိုကျွန်တော်တို့ဝင်းသူနယ်ဘက်ကိုဆက်လက်ဆောင်စမ်းနေစေရှိပါသေးရဲ့ဗျစစ်ကောက်စီတက်ကခီးသွ óa ကုတ်တဲပီသူ76ရောက်ကိုဖက်စီးခေါဆောင်သွားတဲ့နောက်အလောင်းတွေပြန်တွေ့ခဲ့တဲ့နေရာကဘုံကွဲတန်ချားခရရသေးတယ်လို့လဲဆိုကြပါတယ် စကရင်တိုင်းကောလင်းမျိုးကိုပြတူကာကွယ်ရေးတပ်တွေကတိုက်ခတ်သိပိုက်ပြီးနောက်စစ်ကောက်စီတပ်ကမျိုးကိုပြန်လေထိ ंछ ုံနိုင်ရေးအတွက်ပြန်လေထိုးစစ်ဆင်နေပြီးဇန်နဝါရီလ2ရက်နေ့ကလေဟွန်တူဖက်ကနေပြစ်လိုက်တဲ့လက်နေကြီးကြီး၍ကောလင်းဈေးထချရောက်ပေါက်ကွဲခဲ့ပြီးပြတူချရောက်ပြီးသုံးခဲ့ပါရတဲ့လက်ရှိမှာကောလင်းမျိုးကိုကာကွယ်ရေးတပ်ဖွဲ့တွေကတိုက်ပိုက်ထားပြီးမြန်တိုင်းမျိုးရဲ့အစိုးရအန်ယူဂျီကအုတ်ချုပ်လေပတ်နေပါရတဲ့ ကချင e ်ပြည်ဖကတ်မြုန်နယ်ထဲမှာတိုက်ပွဲတွေဖြစ်ပွားနေချိန်မှာပဲဖကတ်မြုန်နယ်ထဲမှာရှိတဲ့ခါခုပုံနေတိုက်ကကချင်လူငယ်၂ရောက်ကိုစစ်ကောင်စီတပ်ကဖမ်းဆီးသွားပါတယ်။ဒါကြောင့်အခုလိုမျိုးဖမ်းဆီးသွားကြတာလဲဆိုတာကိုကချင်သတင်းဌာနကအခုအတွဲကသတင်းပေးပို့ထားပါတယ်။ဖကတ်မြုန်မရှိကထောင်ရွက်မှာရှိတဲ့ခါခုပုံနေတိုက်ဆိုင်တဲ့ကချင်လူငယ်၂ရောက်ကိုစစ်ကောင်စီတပ်ဆင်ရအလုံးအင်းနဲ့လာရောက်ဖမ်းဆီးခေါ်သွားတယ်လို့ဖကတ်လေတာခန်တွေစီကလည်းတီးရပါတယ်။ ပုန်နေတဲ့အလုံးကလုတ်ကိုင်းနေတဲ့အတက်30မိနစ်ဝင်းကျင်အရရှိသူဂိုးဘရန်ဆိုသူနဲ့နောက်ထပ်တယောက်ကိုရဲနေစစ်သားတွေကအင်ကာနေညနေပိုင်း9:00နာရီဝင်းကျင်လောက်မှာလာရောက်ဖမ်းဆီးသွားတယ်လို့ဖက်ကန်ဒေသခံအမျိုးသားတယောက်ကခင်ဂျီကိုပြောပါတယ်။အဲဒီမှာသံသရာလေးနဲ့သံပုတ်လေးကားကငါအခုဆိုင်မှာပုန်နေဆိုင်ပုတ်တွေရေးတဲ့ဆိုင်ဟုတ်တယ်။ခကူးဆိုင်နဲ့ဆိုင်မှာကိုလာဝင်ဖမ်းသွားရဟုတ်တယ်။တခါလေးဝင်လာပြီးတော့လူကိုခေါ်ကွန်ပျူတာကိုလည်းတခါလေးတိန်ပေးလိုက်တာလို့သိရတယ်။ အဲ့တော့ရခဲ့ပြီကွာစီကောင်စီတဲ့ရဝင်ရောက်ဖန်ဆီးခင်ရတဲ့ခါခုပုံလေးတိုင်မှာ KANE နဲ့ PDF တပ်ဖွဲ့တွင် ਨੇ ဆက်ဆိုင်တဲ့အမတစိပ်စာစီစာရိုက်ရတာတွင်လောက်ဆောင်ပေးနေတာကြောင့်အခုလိုဝင်ရောက်ဆစ်စီဖန်ဆီးသွားတာဖြစ်နေတယ်လို့သူကဆက်ဆိုပါတယ်။ဘယ်အန်စီရမ်ယူတော့ないချက်မဲ့ဒီငါရမ်ပါတယ်။သူတို့တောင်းသက်ကြရတယ်လောက်ကတိုင်နဲ့တူရှိတဲ့ပုံစံဟုတ်တယ်။ PDF တွေရဲ့ဘတ်တစိပ်တွေစိုင်းပုတ်ပုံလေးလောက်ပေးတာဟုတ်တယ်။အဲ့ဒါကြောင့်ကွန်ပျူတာပါတစ်ခါတည်းသိမ်းသွားတာ။ကွန်ပျူတာကဖိုင်တော့နေရာလေ။ အခုလိုဖန်ဆီးခံရတာစစ huh ်တပ်ကိုတယောက်ယောက်ကတတယ်။ပေးတဲ့အတွက်ဖန်ဆီးခံရတာဖြစ်ပြီးလက်ရှိဖန်ဆီးခံရတဲ့ကချင်းလုံရဲ့ညယောက်ကိုစစ်ကောင်စီတပ်ကဘယ်နေရာမှာဖန်ဆီးထားတာကိုအသေးစိတ်မသိရသေးဘူးလို့ပြောပါတယ်စစ်ကောင်စီတပ်ဝင်ရောက်ဖန်ဆီးထားတဲ့နေရာမှာလူငယ်တွေရဲ့အပြင်ပုံနေတိုက်ဆိုင်အတွင်တဲ့ကွန်ပျူတာဆက်နဲ့အခြားဆက်ပစ္စည်းအချို့ကိုလည်းတင်းယူထားတယ်လို့သိရပါတယ်ပြီးခဲ့တဲ့2023ခုနှစ်ကမှလဲဖက်ကမော်စီစာရောက်ကပ်မှာအမျိုးသမီးနဲ့လူငယ်တွေအတွက်ရည်ဝဲပြီး ကွန်ပျူတာတင်ချာနိုင်ရေအလှောစင်ဒတ်ခူကိုကချင်မျိုးသားဖုန်ဖြိုးရဲ့ဖောင်ဒေးရှင်းမြို့ရှာစင်းလုံးဖုံကဦးဆောင်ပြီးဆောက်လုပ်ပေးခဲ့ရမှာစစ်ကောင်စီတက်ကလာရောက်ဖြတ်စီပေးလိုက်ပါရယ်အဲ့ဒီအလှောစင်တာကိုဆောက်လုပ်ပြီးစီးပြီးမတ်စလာဆချော်ယာနေမှာဖုန်ဖိုးရဲ့အခမ်းအနပြုလုပ်ခဲ့တဲ့၃နှစ်နေမှာဆင်အာအလုံးဝင်းနဲ့လာရောက်ဖြတ်စီသွားတဲ့အပြင်ရုံးဆောင်မျိုးသားတရားကိုလည်းဖန်စီသွားတာဖြစ်ပါရယ် မူမူရဲ့ सेवा မူဝါဒရေးဆွဲတဲ့အဖွဲ့ကလက်ရှိမူဝါဒရေးဆွဲနေတဲ့တနစ်ခွဲကြော်ကာလအတွင်းမှာ90ရာခိုင်နှုန်းကျော်ရေးဆွဲပြီးစီးနေပြီဖြစ်တယ်လို့အဖွဲ့တောင်းဝန်ရှိသူတွေကဆိုပါတယ်မူဝါဒထဲမှာဆိုရင်ဓာရီကိုထည့်သွင်းရေးဆွဲထားပြီးမူဝါဒရေးဆွဲရမှာဓာရီထူခြားမှုရှိတယ်ဆိုတာကိုတော့လွတ်လပ်သောမွန်တင်အေဂျင်စီကမိဒေစီယာဆုစည်းတင်ဆက်ပေးသွားမှာဖြစ်ပါတယ် မူရစေဝမှုဝါဒဆိုင်ရာတွေကိုမူရစေကိုတိုင်ဆွဲလဲ့နေတဲ့သူတွေမူရစေရောင်းဝယ်မှုကြောင့်ထိန်းတိုင်းခံထားရတဲ့သူတွေမောလူရဲ့အဖွဲ့စီမောဟန်ပြိုဖွဲ့နဲ့မုံတိဘာတိဌာနအောက်ကပညာရေးကျမ်းမာရေးဌာနကအတန်းတွေကိုအခြေခံပြီးသက်သွင်းရေးဆွဲထားတာဖြစ်တယ်လို့မွန်မူရစေဝမှုဝါဒရေးဆွဲရေးအဖွဲ့မှဥဆောင်သူမိပကောက်ဂျွန်ပါကဆိုပါတယ် เออแกก็รกอะทับใบแรงปะตอดดอบวะนะเมื่อวาได้แย่อุติฉัคก็เย็ดะอาคามาจมัดุสังคําหมู่อะมาร์จีชิ่ขะเดมูเยเสวาโซดากคริมินัลตะคุโลผิ่นิดอลิดาใบแม้นอกไปมากะอุติฉัคตะคุถั่วลาเดอธิกาทอลลุหมู่ย่อชาเยตองซวยหมู่อะเนยย่อชาเซเยตองซวยตูย่อชาเยอะดิตองคุปิ่ดองายชั่นเดลูหมู่อ้วนจินเดเยพันตีเป้นายปุ အဲ့ဒီလိုဥတီပြီးရေဆွဲထားတာရှိတဲ့အာချောချားကလပလိုင်းဂါဒန်နိုင်းပါဗျ။ဗပင်းရေဆွဲထားတဲ့မြူဟာဒါအပေါ်ချိခံပြီးမူလူငယ်တွေနဲ့စီရောင်းတာအွန်လိုင်းပေါ်မှာလှောက်ရှားတာမြွေဆေးပညာပေးဆိုင်ရာသတင်းထုတ်လွှင့်တာမော်လူဒုတွေကိုသတင်းစကားပါတာတွေမြေပြေမှာလှောက်ရှားဆောင်ရွက်နေတာတွေရှိတယ်လို့ဆိုပါရစေ။ မူရစေစားရာမူဟာဒတရဲ့ပေါ်ထွက်လာမှဆိုရင်မူလူသူတရဲ့လုံးကြုံတွေ့နေရတဲ့မူရစေဝါပြေသန <ra> ာကိုဖြေရှင်းနိုင်လိုက်မယ်ဆိုတာယုံကြည်တဲ့လိုလေမိပကောက်จွန်ပါကဆက်ပြောပါရ။မဟုတ်ဘူးမင်းနကောယခရပောဝေတာအာဆောင်ပြဆနာဒစကတ်ကမ္မရဘ라우နုံဒီမူရစေဝါကကျမတို့အပြင်းပြင်းထန်ထန်နဲ့ဆက်ကျင်ပြီးပြေသနာကိုဖြေရှင်းမဲ့ဆိုရင်ကျမတို့အောင်မြင်မှာမဟုတ်ဘူးဆိုတာသိဖို့ ကျမတို့မူမှာကဖြစ်ပြီးမှရှင်းပြတာမျိုးမှမဟုတ်ပဲအကျိုးဆောင်ရတဲ့ပုံစံကြိုးသင်ကားွယ်တဲ့ပုံစံအတန်းပညာကနေတစစ်သိရှိပြီးမူရစ်စေးနဲ့အถี่တွေ့မိတော့မှသူတို့ကိုပဲလို့ကုစားရမလဲဆိုတာလေရေးဆွဲထားတာအများကြီးရှိတော့လေတကယ်လို့ วิบัติปิดูတွေလဲပူပေါင်းပေါ့ပြီမယ်ဖြေရှင်းပြိ့မယ်ဆိုရင်ဖြစ်ပြီတဲ့มุเยเสวาပြตနာတွေကိုလဲဖြေရှင်းပြိ့နိုင်မယ်ရှစ်ဆက်มุเยเสวาပြตနာတွေလဲဖြေဖြေแนบပါလာမယ်လို့အဲ့ဒီလောက်ထိယုံကြည်ထားတယ်ပေါ့လေ လက်ရှိနိုင်ငံရဲ့ပြည်ပပကာပုံမှုများပြားလာတာကြောင့်မြေပြေချဲ့လက်စူးဆောင်ရမှာခက်ခဲလာတာဖြင့်လူမှုအဖွဲ့အစည်းတွေကြောင့်မူရစေးနဲ့ပတ်သက်ပြီးပွင့်လင်းမြင်သာစွာပြောဆိုမှုရှိတာတွေကြောင့်စကြံမှုရှိနေတယ်လို့ဆက်ပြောပါဗျာ။အာနာသိမ့်ပြီးနောက်ပိုင်းမောအမျိုးသားလူငယ်တွေကြောင့်မူရစေးဝါတုံ့ဆွဲမှုပုံမှုများပြားလာတာဖြင့်အမျိုးသမီးနဲ့အခြားလိင်စိတ်ခံယူတာတဲ့လူငယ်တွေကြားမှာလည်းမူရစေးတုံ့ဆွဲမှုမြင့်တက်လျက်ရှိနေတယ်လို့မူရစေးဆ ਾਇ ရလှောက်ရှာသူတွေရအဆိုပါတယ်။ ဒါပြင်မြည့်ဆေဝဲယူရရှိမှုဘုံမောလောက်ပြီဈေးနောက်မြတ်တမှုရှိတာကြောင့်တွင်တွင်ကြဲကြဲအသုံးပြလာနိုင်ကြတယ်လို့လည်းဆိုထားပါရဲ့ရှင်အခုနားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်ဒီအစီအစဉ်ကိုတော့နေ့စဉ်မြမဆန်တော်ချင်းည9:15မိနစ်ကနေ คนนายคว่อที่15นาทีจากทุร่นตัวมาဖြစ်ပါတယ်น้ําเส้นไปကြရတဲ့အတွက် Jesus တက်มาတယ်ရှင်